မသိလို့မေးပါဦးမယ်မေးလို့ကနှလုံးကိုတွက်ပြီးထိုးတယ်တွက်ပြီးထိုးတယ်ဆိုတော့လေအဲ့နှလုံးထွက်တဲ့နေရာအဲ့ပေါက်ကနန်းကိုတွက်ပြီးထွက်တယ်အဲ့ဒါတော့ငါလည်းမသိဘူးလေဟိုသူများတွေပြောတာတော့ဗာလေဟိုရှယ်ယာအေးအဲ့ရှယ်ယာရောင်းတာတဲ့အဲ့ရှယ်ယာရောင်းတဲ့ကနန်းနောက်ဆုံးကနန်းနှလုံးနဲ့အဲ့ဟာကိုထိုးတာဘာမှမသေးကြမရေရလူများကြီးထွက်ချင်တိုင်းထွက်ပြီးတွက်ချင်တိုင်းတွက်နေကြတယ်။အမေတို့ကထိုးမှတော့သွားပြီပေါ့။ဟဲ့နေအဲ့လိုတော့ပြောလို့မရဘူးလေ။ထွက်တဲ့အခါကျရင်လည်းဒဲ့ပဲလေ။ဒဲ့ပဲ။အဲ့ဒါလည်းနင်ပြောလေ။ကဲပါ။အဲ့ဒါကြီးထားလိုက်ပါတော့ကိုကျော်။နေပြောပြမယ်။ညနေနေစက်ကားနေနေပြန်လာရင်ရတဲ့ပစ္စည်းအမေကိုအကုန်အပ်မယ်။ဘာလို့မလို့လဲအမေ။ဟဲ့ဘာလို့ရမှာတော့မနောက်နေ့ဈေးထွက်ဖို့အတွက်ညနေကျရင်ဈေးကျော်အောင်မယ်လေဟမ်အမေ၈၉တွေတော့မလုံးနဲ့တော့နော်ဟုတ်တယ်ဟောခဏခဏနေထပ်မပြောနဲ့မပြောနဲ့ဆိုရင်မပြောတော့ပါဘူးမေအမေတော့ဒီနေ့တော့အကုန်အံ့နိုင်ဘူးမေသွားဆိုင်ကတာယာမကောင်းဒါလဲဖို့လဲမရဘူးအပြည့်တော့မရအောင်လည်းလဲပဲရအောင်ပြီးရမယ်နေပေးချင်တာတော့ပါကဲမေအဆိုရဲဒါအချိန်လေးရှိအောင်သွားလိုက်အောင်နော်ပေးမှာပါမင်းလည်းစူပုတ်နေပေးမယ်ဆိုရအောင်ကဲပါနေသွားဆရာရှိရသွားပါဟာအမေအလုံးနေမပတ်လဲတော့နော်စိတ်ချမယ်မပတ်နေတော့မေရေး